ထောင်ပြင်းမှုနဲ့ပါတီဥက္ကဋ္ဌဦးကျော်မြင့်ဖန်ဆီးခံထားရပေမဲ့နင်းစီပါတီလိုလူသိများတဲ့ညီညွတ်တော်ဒီမိုကရက်တစ်ပါတီ UDP ဟာပါတီဗိုလ်ဌာနချုပ်ရှိရာနေပြီးတော့မှအော်တိုဘာလ9ရက်နေ့မနက်ပိုင်းကရွေးကောက်ပွဲအောင်နိုင်ရေးအတွက်လဲလဲအင်အားပြခဲ့ပါတယ်။ဦးကျော်မြင့်ဖန်ခံရပြီးတပတ်အကြာမှာပဲလူဝင်ရအများပြပါဝင်တဲ့အခုလိုရွေးကောက်ပွဲအောင်နိုင်ရေးလှုပ်ရှားမှုကိုပထမဆုံးအကြိမ်ပြုလုပ်တာလည်းဖြစ်ပါတယ်။အခုဥက္ကဋ္ဌကြီးတဲ့ရောက်နေတယ်ရှိတော့လဲဟိုကိုယ့်ရဲ့စိတ်ဓာတ်နဲ့ UDP စိတ်ဓာတ်နဲ့ပဲအကုန်လုံးကလှုပ်ရှားနေတာဖြစ်ပါတယ်။ဥက္ကဋ္ဌကြီးကဘလို့တင်းစကားပါတယ်ခင်ဗျာဒီဥက္ကဋ္ဌကြီးကတော့အရင်ကလည်းမာတာပြီးသားသူမရှိဟိုပါဥက္ကဋ္ဌကြီးရှိလို့ဒီ UDP ရှိနေမှာမဟုတ်ပါဘူး UDP ရှိလို့ UDP ပြည်သူရှိနေတဲ့အတွက် UDP ဖြစ်နေတာဖြစ်ပါတယ်ပါတီဘောဝေဖန်နေတာသူတို့ဒါကတော့သူတို့အမြင်နေနဲ့အကုန်လုံးတိုက်ခိုက်နေတာဖြစ်ပါတယ်ကျွန်တော်တို့ကတော့ဟိုဘဒုဘဒုမှလည်းမတိုက်ခိုက်ပါဘူးကျွန်တော်တို့ပါတီဒီဖြူစင်သွားတဲ့ပဲရည်တည်နေတာဖြစ်ပါတယ်ပါတီဥက္ကဋ္ဌဖန်ဆီးခံထားရပြီမဲ့နင်းစီပါတီကိုလက်ရှိအချိန်ထိရွေးကောက်ပွဲဝင်ပြိုင်မဲ့နိုင်ငံရေးပါတီအဖြစ်ရွေးကောက်ပွဲကော်မရှင်ကသတ်မှတ်ထားပြီးပါတီစည်းရုံးရေးအတွက်တရားဝင်စာတင်ပြီးလှုပ်ရှားတာဖြစ်တယ်လို့ပြောသူနယ်မြေရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲအဖွဲ့ဝင်ကပြောပါတယ်တရားဝင်စာတင်ပြီးလှည့်တာပါကျွန်တော်တို့ရှိကိုလာတင်တာကတော့သူကဥပဒေရနဲ့အညီတင်ပါတယ်ဒါကြောင့်ခွင့်ပြုပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဒီပါတီကိုဒီကနေ့ဖျက်သိမ်းလိုက်ပြီဆိုရယ်စာထွက်လာရင်နောက်နေ့ကျရင်အဲလိုကဒီပါတီနဲ့ဒီပါတီကလည်းလေစီဝင်ရေးပါ냐လာတင်ခွင့်မပြုပါဘူးเนาะပါတီဖြတ်သိမ်းလိုက်ပြီးဆိုတော့စာထွက်မလာတရွေ့ရတော့သူတို့ပါတီကလာပြီးတဲ့ခါကျတော့ဟိုမှာမွေးဆက်စီဝင်ဝင်တင်တယ်ဆိုရင်အောင်ရပြရမှာဖြစ်ပါတယ်ဥရိယာဒီလိုကြည့်ပါတယ်ဒါမဲ့ရွေးကောက်ပွဲမှာမဲဆန္ဒနဲ့ဒုတိယအများဆုံးဝင်ပြိုင်မဲ့ UTV ဘက်ကတော့95ရာခိုင်နှုန်းနိုင်ဖို့မျှော်မှန်းထားတယ်လို့ပါတီရဲ့နေပြည်တော်တိုင်းဦးစီးမှုကပြောပါရယ်။ပြီးခဲ့တဲ့2010နဲ့2015ရွေးကောက်ပွဲနှစ်ကြိမ်လုံးမှာ UDP ကဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့တနေရာမှအနိုင်မရခဲ့ပါဘူးခင်ဗျာ။